Mingalaba, Dhaka Times Myanmar Bhasha Season Map ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့ချွန်ချုံကျေးရွာလူငယ်များမှဝင်းကြီးပူပေါင်းလွင့်မြင့်တောင်နဲ့ဆ iam ဘေမွေးစုံတို့အားတရားစွဲဆိုရန်စီစဉ်နေသည့်အပေါ်သဘောထားကွေးလင်းရင်ကြောင်းတင်ပြပေးသားပါမယ်။လစီနိုဝူမန်အေဂျင်စီအဖွဲ့ရဲ့ဦးဆောင်မှုနဲ့16ရက်အတွင်းအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးလှုပ်ရှားမှုနဲ့ပတ်သက်ပြီးဝင်းကြီးပူပေါင်းလွင့်မြင့်ထောင်နဲ့ဆ iam ဘေမွေးစုံတို့ကိုချွန်ချုံကျေးရွာလူငယ်အသင်းကတရားစွဲဆိုရန်စီစဉ်နေသည့်အပေါ်သဘောထားကွေးလွင့်နေကြောင်းသိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးချွန်ချုံကျေးရွာလူငယ်အသင်းရဲ့ဥက္ကဋ္ဌဇလိုက်ကျော်ထောင်ကဒီလှုပ်ရှားမှုကိစ္စကျေးရွာအုပ်ချုပ်ရေးမှုကိုပတ်စပ်နဲ့တွားပြောကြတယ်။ဒါပေမဲ့ပွားမိတ်တွေကိုပတ်စပ်နဲ့တွားပြောလို့မရပါဘူး။ကျေးရွာအုပ်ချုပ်ရေးမှူးဌာနထောက်ခံစာလေးမယူထားဘူး။ဝင်းကြီးပူပေါင်းလွင့်မြင့်ထောင်ရဲ့လက်မှတ်ပါတဲ့စာချင်းမှာလှည့်လေဆန္ဒဖော်ထုတ်ရန်ဖြစ်တယ်။ဒါပေမဲ့လှုပ်ရှားမှုပြုလုပ်တာကကံကွက်ဆန္ဒပြနေကြတာဖြစ်တယ်။ရဲတွေကလည်းဒါတွေကိုကျွန်တော်တို့ရွာအထိလာစစ်ဆေးထားပါတယ်။ကျွန်တော်တို့ရွာမှာမရင်းမှုဖြစ်တယ်ဆိုတဲ့အပေါ်မတင်းမှုကိုထောက်ခံတာမဟုတ်ပါဘူး။ဒါပေမဲ့ဒီကိစ္စကိုကြွေးကြော်ပြီးဆန္ဒဖော်ထုတ်တာကတကယ်ကိုစိတ်ထိခဲ့တယ်လို့ Hakha Times တို့ပြောပြထားပါတယ်။ဝင်းကြီးပူပေါင်းလွင့်မြင့်ထောင်ကဒီလှုပ်ရှားမှုကိုချွန်ချုံကျေးရွာတစ်ခုရင်းမှာလုပ်တာမဟုတ်ပါဘူးဒီနေရာမှာမရင်းမှုဖြစ်တယ်လို့လုပ်တာလည်းမဟုတ်ပါဘူးပလောကမှာလည်းလုပ်ထားပါတယ်ဒီမှာလည်းမရင်းမှုရှိတာပဲဒီလှုပ်ရှားမှုကိုနှစ်တိုင်းနိုဝင်ဘာလနဲ့ဒီဇင်ဘာလတွေမှာကမ္ဘာတဝန်းမှာလုပ်နေကြတာဖြစ်တယ်အထူးကအမျိုးသမီးတွေအပေါ်အကြမ်းဖက်မှုပပျောက်ဖို့ပညာပေးလှုပ်ရှားမှုဖြစ်လို့ကျွန်တော်အနေနဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးနဲ့ဆိုင်တဲ့ထုတ်ပြန်ချက်တွေနဲ့အငြင်းခွင့်ပြုခဲ့တာဖြစ်တယ်ရုံးပေးရဖြစ်တဲ့စနေနေ့မှာလက်မှတ်ရေးထူပေးတယ်ဆိုတာကလည်းကျွန်တော်ကတနင်္လာနေ့ကနေစနေနေ့အထိရုံးပုံမှန်တက်တယ်လို့ Hakha Times တို့ပြောပြထားပါတယ်ဒီလှုပ်ရှားကိစ္စအတွက်ချွန်ချုံကျေးရွာအုပ်ချုပ်ရေးမှူးကပတ်စပ်နဲ့တော်ပြောတယ် CBM Media ကသတင်းထုတ်လဲပါပါတယ်အုပ်ချုပ်ရေးမှူးကလည်းကူညီပါမယ်ဆိုပြီးအမျိုးသမီးနှုတ်ဦးကိုလည်းခေါ်ထားပေးတယ်ဒါပေမဲ့ကျမတို့ချင်းလူမျိုးတွေဟာပတ်စပ်နဲ့တော်ပြောတာအတိဖြစ်တယ်လို့အထင်မိပြီးထောက်ခံစာတော့မယူဖြစ်တော့ဘူးCOVID-19 ရောဂါကာလဖြစ်တဲ့အတွက်ချက်ပေးချပြီးလှည့်လေကြတယ်။ဒီလှုပ်ရှားမှုကိုချွန်ချုံကျေးရွာကိုအဓိကပြမှတ်ထားပြီးလုပ်တာမဟုတ်ပါဘူး။ကမ္ဘာတဝန်းမှာကျင်းပပြုလုပ်နေကြဆိုတော့ဖလန်၊ဟာခါ၊ရီဇွာ၊စမီနဲ့မတူပီမျိုးတွေမှလည်းလုပ်တာဖြစ်တယ်လို့လစီနိုဝူမန်အေဂျင်စီအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဖလိုရာဘွေနေမွေကဟာခါ Times တို့ပြောပြထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး Reverend Glonzeo ကပညာပေးလှုပ်ရှားမှုလုပ်ကြတယ်ထင်လို့ကန့်ကွက်ဆန္ဒပြတာဖြစ်တယ်။ဒါအပြင်ဒီဇင်ဘာလ5ရက်ရုံးပိတ်ရက်မှာဝင်းကြီးပူပေါင်းလွင့်မြင့်ထောင်ကလက်မှတ်ရေးထိုးပေးတယ်။ CCERR အဖွဲ့ကလည်းလှည့်လေဆန္ဒဖော်ထုတ်တဲ့အခါကြွေးကြော်ရမယ့်အချက်တွေလည်းဒီစာထဲမှာထည့်သွင်းဖို့ကြတာမရှိပါဘူး။ဒီလှုပ်ရှားမှုကိုမြန်မာနိုင်ငံတပြည်လုံးမှာလုပ်နေကြပေမဲ့လှုပ်ပုံလုပ်နည်းကတော့မမှန်ဘူးလို့ Hakha Times တို့ပြောပြထားပါတယ်။ဒီလှုပ်ရှားမှုကိုကမ္ဘာတဝန်းတွင်နှစ်စဉ်ကျင်းပပြုလုပ်နေခြင်းဖြစ်ပြီးချင်းပြည်နယ်တွင်လစီနိုဝူမန်အေဂျင်စီအဖွဲ့ရဲ့ဦးဆောင်မှုနဲ့ကျင်းပပြုလုပ်သည့်ဤလှုပ်ရှားမှုဟာလှုပ်ထုံးလုပ်နည်းနဲ့ကိမ်မွေမှုမရှိဘူးဟုချွန်ချုံကျေးရွာလူငယ်အသင်းကတရားစွဲဆိုရန်စီစဉ်နေသည့်အပေါ်တာဝန်ရှိသူများကြားသဘောထားကွေးလွဲနေကြောင်းသိရပါသည်RCCI ကပလောဝမြို့နယ်ကျေးရွာများကိုဇန်258ပူပေးနိုင်ခဲ့ကြောင်းတင်ပြပေးသွားပါမယ်Relief and Rehabilitation Community Foraging IDPS RRCCI ကဒီဇင်ဘာလအတွင်းပလောဝမြို့နယ်ကျေးရွာများသို့ဆန်အိတ်258ပို့ပေးနိုင်ခဲ့ကြောင်းသိရပါတယ်။မကြသေးခင်က RRCCI ကနေဆန်အိတ်140ခန်းပို့ပေးခဲ့တယ်။ဒါပြင်ဒီဇင်ဘာလ16ရက်နေ့မှာလည်းဆန်အိတ်100ကျော်ပို့ပေးလို့ဒီလအတွင်းဆန်အိတ်250ပို့ပေးနိုင်ခဲ့ပါတယ်။အရင်လအတွင်းမှာလဲဆန်အိတ်တရားပို့ပေးခဲ့တယ်။ကျမတို့ကအဓိကကူညီတာစစ်ဘေးရှောင်စခန်းမှာခိုးလုံနေသူတွေမဟုတ်ပဲဂျေးလက်ဒေသတွေမှာနေထိုင်ကြတဲ့စာဝတ်နေရေးခက်ခဲတဲ့သူတွေကိုကူညီတာဖြစ်တယ်။စစ်ဘေးရှောင်စခန်းတွေမှာနေထိုင်ကြတဲ့သူတွေကိုတော့အစိုးရနဲ့အခြား NGO တွေကကူညီကြတဲ့အတွက်စာဝတ်နေရေးအတော်အသင့်အဆင်ပြေကြတယ်။ဂျေးလက်ဒေသတွေမှာနေထိုင်ကြတဲ့ပြည်သူတွေစာဝတ်နေရေးတော်တော်အခက်အခဲကြုံနေရတယ်။ဆောင်တွင်ရောက်ပြီးဆိုတော့အဝတ်အထည်တွေလည်းတော်တော်အခက်အခဲကြုံနေရတယ်လို့ RRCCI အဖွဲ့မှပြောရေးဆိုခွင့်ရှိသူမိုင်နောင်းဝေက Hakha Times တို့ပြောပြထားပါတယ်။လက်ရှိတွင် AA လက်နက်ကိုင်အဖွဲ့နဲ့တင့်မတော်ကြားဆွေးနွေးမှုပြုလုပ်လာတဲ့အတွက်နောက်နောက်တွင်လည်းဆွေးနွေးမှုဆက်လက်ပြုလုပ်မည်ဖြစ်ပါတယ်။ဒါကြောင့်ဘလဝမြို့နယ်တွင်တိတ်ပွေးဖြစ်ပွားမှုညှို့နှေးလာမည်ဖြစ်ကြောင်းသိရပါတယ်။လူကြီးမင်းတို့လုပ်ငန်းကြောင်ရများကိုကြုံရထည့်သွင်းလိုပါက Hakha Times မှဇင်းလုံးချူတာဆွမ်းနဲ့လှုပ်ဆောင်ပေးနေပါတယ်။Hakha Times ရဲ့ Facebook page နဲ့ YouTube channel တို့ကို like follow share နဲ့ subscribe လုပ်တာပို့လိုက်တဲ့ကြုံပါရယ်ကျမ Elizabeth ပါ COVID-19 ရောဂါနဲ့ပတ်သက်ပြီးကျူးလွန်မှု14မှုရှိသည့်အနက်
တရားစွဲဆိုသူ26ဦးရှိနေပြီဖြစ်တဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါရှင် COVID-19 ရောဂါနဲ့ပတ်သက်ပြီးတဘာဝပေးရနေစီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှန် 25ကျွလုံမှု 14ဦးရှိနေပြီဟာခါ တရားရုံးတွင်တရားစွဲဆိုသူ26ဦးရှိနေပြီကြောင်းသိရှိရပါရှင် Hakha မြို့မှာ COVID-19 ရောဂါကွယ်ထိန်းချုပ်ရေးအတွက်စစ်ဆေးရေးဂိတ်တွေမှာလုပ်ငန်းရုံးတွေမှာတခြားပုဂ္ဂိုလ်တွေကိုတာဝန်ပေးထားပြီး လမ်းပေးမှာနေပူမိုးရွာမှာရှာအချိန်ပြည့်တာဝန်ထမ်းဆောင်နေကြတယ်အဲ့ဒါကြောင့်ယောဂဆပ်ဖြစ်ကြတဲ့အခုချိန်ထိဟာခမြို့ဖက်ဆီလီတီကွာရန်တင်းနေရပါဘူးလူပေါင်း1260ဦးရှိလာပြီဖြစ်တယ်သူတို့ကိုဆွဲပ်နဲ့စစ်ဆေးမှုတွေလုပ်နေတယ်အဲ့ဒီထဲမှာစစ်ဆေးရေးဂိတ်တွေနဲ့ကွာရန်တင်းမှာထားတဲ့လူ30ဦးထံမှာယောဂတွေ့ရပါတယ်ဟာခမြို့ပေါ်မှာရောယောဂကုသတာမတွေ့ရသေးပေမဲ့တခြားမြို့နယ
ဒီကနေ့အတင်းဆက်ပေးမှာပါတာစီစဉ်မှာပြန်လည်ကြိုးဆိုလိုက်ပါတယ်ဒီကနေ့အတင်းဆက်ပေးမှာပါတာစီစဉ်မှာပြန်လည်ပြုပြင်ခဲ့ကြောင်းသိရှိရပါတယ်ရှင်ပြည်စုထားတဲ့လမ်းကြောင်းတွေကိုဖြတ်စည်းပြီးဝင်လာသူများရှိနေတာကြောင့်အဝင်ပေါက်ဖြတ်စည်းထားသည့်နေရာတွေကို COVID-19ရောဂါနဲ့ပတ်သက်ပြီးတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမှန်25ရာတရားရုံးမှာတရားစွဲဆိုနေတယ်အခုထိတရားစွဲဆိုတာ14ချိန်ရှိပြီအဲ့ဒီထဲမှာ26ဦးကအမှုကျွလွန်ထားတဲ့သူတွေဖြစ်တယ်ဟာကမျိုးပေါ်မှာ ဟာကမျိုးဝင်းသူမောင်အကစားကွင်းဆောက်လို့ရေလုပ်ငန်း95ရာခိုင်နှုန်းပစ္စည်းကြောင့်တရင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါရှင်ရုံဖက်မလီကုမ္ပဏီကဆောက်လို့ဒီဟာကမျိုးဝင်းသူမောင်အကစားကွင်းကိုဒီဇင်ဘာလ15ရက်နေ့အထိ95ရာခိုင်နှုန်းပစ္စည်းနေပြီဖြစ်ကြောင်းသိရှိရပါရှင်ဤကိစ္စနဲ့ပတ်သက်ပြီးရုံဖက်မလီကုမ္ပဏီပိုင်ရှင်ပူးချွန်လင်းကအကစားကွင်းဆောက်လို့နေတာ95ရာခိုင်နှုန်းပြီးပါ
Tamra Wuhan Revenge Yoga, Autobalat, Nasakuni Anima, Lila Pireka, a Yingata Pumokamo and Loyame Yari, Jampibi, Yetra, Nini Najadora Pite, Dizimbala Dreama Pimavalu, Hakatamo Pibia Kivari, Windumau Agaza Gringo, the town has a Kuni Dizimbala Dre, a piece solo Yamchidole, Nangano Dru Tamra Wuhan Revenge Yoma, a Mumuya Lanjun Tadi Edra, Naja Nijau, Agaza Gwen Solo Yetawan Kantama, Dishiavarishin. Tomorrow, the Hakata Media Tishi Apinire, Brother Jimmy Alon, two in Jesu Tishi Varishin. Tomorrow, season of Didi Yanaku Tubashin, Tama Estaba.